မင်္ဂလာပါရှင်ဒီနေ့မှတင်ဆက်ပေးမယ့်ဆယ်လီနုပညာသတင်းကတော့ကျေးဇူးသူများအနေနဲ့အချောက်ပါရှင်နဲ့ကျွန်ဇူလိုင်မှာရွာတဲ့မိုးပလီညတင်းကိုဆိုပြခဲ့ကြော်ကြော်ရဲ့ဗီဒီယိုလေးကိုတင်ဆက်ပေးကြပါမယ်ပရိသတ်များရှင်တရားဆောင်ကြော်ကြော်ကတော့ရှုပ်ရှင်ဗီဒီယိုဇာတ်ကားနဲ့ဆလန်ဒရီများစွာမှာဇယုံမျိုးစုံကိုတရားဆောင်နေရတယ်နာမည်ကြီးမျက်နှာတက်လက်ပဲဖြစ်ပါတယ်တရားဆောင်မျက်
ကိုလည်းရှာရှိထားသူတယောက်ပဲဖြစ်ပါတယ်။လက်တလုံးမှာတော့ကြကြကတယောက်ဆောင်စုမြတ်နှုန်းနဲ့အတူတူအွန်လိုင်းလိုက်စီရီရောင်းချပေးနေလျက်ရှိရပဲဖြစ်ပါတယ်။ပရိသတ်တွေကိုအမြဲတမ်းရှိမောပျော်ရွှင်စေတဲ့ကြကြဟာဒီတစ်ခါမှလည်းဂီတလေးတီးပြီးတော့တချင်းဆိုကပရိသတ်တွေကိုရှိမောစေခဲ့ပြန်ပါတယ်။ကြကြကတော့ Facebook မှာနာမည်ပြန်ကြည့်နေတဲ့အမတ်ရတဲ့ဆောင်လေးကိုအချောက်ပါရှင်ဆိုပြီးမိမိရှာရီတုံးဆွဲတဲ့စကားအတုံးနှုံးနေတဲ့တီးဆိုပြခဲ့တာကိုကုလို့ပဲတွေ့ရပါတယ်။ကြကြကတော့ဂျွန်ဇူလိုင်မှာရွာတဲ့မိုးပဲလင်းမြောက်တချင်းကိုအချောက်ပါရှင်နဲ့ရေးကြကောင်းအောင်ဆိုပြခဲ့တာ။နှစ်ပေးနားမှာရှိတဲ့စုမြတ်နှုန်းတွေမကပဲနဲ့ပရိသတ်တွေအားလုံးလည်းသဘောကျမယ်လို့ထင်ပါတယ်နော်။